အားလုံးပဲမင်္ဂလာပါဒီ tutorial ဒီ tutorial 7ရဲ့အဆက်ဒီမှာဖြစ်တဲ့ပြဿနာကဘာလဲဆိုတော့ router 1ကနေ pin 4.4.4.4 source 1.1.1.1 ဆိုရင်အဆင်ပြေတယ် router 1ကနေပြီးတော့ပဲ pin 4.4.4.4 ဆိုရင် packet drop ဖြစ်တယ်ကျွန်တော်ဒီမှာပြန်ပြီးတော့ pin ကြည့်လိုက်မှာ do pin 4.4.4.4 source 1.1.1.1 okay do pin 4.4.4.4.4ပက်ကတ် drop ဖြစ်နေတယ်ဟုတ်တယ်เนาะအဲ့တော့ဒီပက်ကတ် drop ဖြစ်တာ ਨੇ ပတ်သက်ပြီးတော့ကျွန်တော်တို့သစင်ချင်းစီပြန်ပြီးတော့ traffic shaping လိုက်ကြည့်အောင် router 1မှာဆိုရင်သူသွားခြင်းတဲ့ destination ဒီ 4.4.4.4 အဲ့တော့ routing တွေကိုစကောင်းဒူးရှိုးအပ်ပြီးတော့ router 1မှာ 4.4.4.4 ကိုသွားတဲ့ next hop ဒီ 10.1.12.210.1 တို့ထွက်တော့သူဒီ router 2ဖက်ကက်ကဘာသူစီကြောင်းလဲဆိုတော့ router 2စီကြောင်းမှာ router 2မှာစီကြောင်း router 2မှာ 4.4.4.4 ကိုသွားတဲ့ next hop ဒီ 10.1.23.3 10.1.23.3 ဒီ router 3ဖက်ကက်ကဘာသူစီကြောင်းလဲဆိုတော့ router 3စီကြောင်းမှာ router 3မှာစီကြောင်း router 3မှာ 4.4.4.4 ကိုသွားတဲ့next hop ဒီ 10.1.34.4 10.1.34.4 ဒီ router 4ဖက်ကက်ကဘာသူစီကြောင်းမလဲဆိုတော့ router 4စီကြောင်းမှာ router 4မှာ 4.4.4.4 ဒီ directly connected ရမယ်နော်အဲ့ဒါဆိုရင်ဖက်ကက်ကဘာကြောင့် drop ဖြစ်နေရလဲကျွန်တော် R1 မှာဒီဘက် command on လိုက်မယ်ကျွန်တော်ပြန်ပြီးတော့ပြင်ကြည့်လိုက်မယ် do pin 4.4.4.4source 101101 ကြည့်အောင်ဒါဒီ source ကံပြီးပြီးရင်မြင်ရတဲ့အောက်ပို့pin 4.4.4.4 source 101101 a source one come up in ji yang do pin 4.4.4.4 ဒါက source မခံမဲ့ပြီးရင်မြင်ရတဲ့အောက်ပို့ကြည့်အောင် router 1ကနေ pin 4.4.4.4 source 1.1.1 ဆိုရင်ဖက်ကက်ကဘယ်ကနေစပြီး initiate လုပ်လဲဆိုတော့ 1.1.1.1 နဲ့စပြီး initiate လုပ်တာအဲ့ဒါကြောင့်လို့ router 4ကနေပြီးတော့ 1.1.1 ကိုသွားဖို့အတွက် return တော့ပြန်ပြီးတော့ရေးခဲ့တယ်ရမယ်နော် pin 4.4.4.4 ဆိုရင်ဖက်ကက်ကဘယ်ကနေစပြီး initiate လုပ်လဲဆိုတော့ 10.1.12.1 နဲ့ initiate စလုပ်တယ်ဟုတ်ပြီအဲ့ဒါဆိုရင် router 4ကနေ reply ပြန်ရမှာဒီ 10.1.12.1 ကို reply ပြန်ရမှာအဲ့တော့ R4 ရဲ့ routing တွေမှာကြည့်အောင် 10.1.12.1 ကိုသွားတက်လာအော်ဒီမှာကြည့်ဒီမှာ 10.1.12.1 ကိုမသွားတက်ဘူးအဲ့တော့ဖက်ကက်က drop ဖြစ်နေတာ return တော့ပြန်ရေးဖို့လိုသေးတယ်ရမယ်နော်နားလည်မယ်ထင်တယ်အဲ့ကျွန်တော် router 4မှာ 10.1.12.1 ကိုသွားဖို့အတွက် return တော့ပြန်ရေးပေးမယ်။ IP တော့ 10.1.12.1/32 next hop ဒီ 10.1.34.3 ကျွန်တော်တို့ရေးလိုက်တဲ့ route ကိုပြန်ဆက်မယ် routing table ကိုကြည့်အောင် router 1ကနေ 10.1.12.1 ကိုသွားမယ်ဆိုရင် next hop ဒီ 10.1.34.3 10.1.34.3 ဒီ router 3အဲ့တော့ packet ကဘာသူစီကြောင်းမလဲဆိုတော့ router 3စီကြောင်းမယ် router 3မှာစစ်ကြည့်အောင်အဲ့တော့ router 3မှာ 10.1.12.1 ကိုမတော်တယ်သေးဘူးကျွန်တော်ရေးလိုက်မယ် IP တော့ 10.1.12.1/32 router 3ကနေ 10.1.12.1 ကိုတွားမယ်ဆိုရင် next hop ဒီ 10.1.23.2
ျွန်တော်တို့ရေးလိုက်တော့ကိုပြန်ဆင်မယ်ရောက်ထင်းတွေပဲကိုကြည့်အောင်ရောက်ထား3ကနေ101တော့12.1ကိုတွားမယ်ဆိုရင် next hop ဒီ101တော့22.2 101တော့22.2ဒီ router 2ပက်ကက်ကဘယ်သူစီရောက်မလဲဆိုတော့ router 2စီရောက်မယ် router 2မှာစစ်ကြည့်အောင် router 2မှာ101တော့12.1ဒီ double ID ခွန်တက်အပင်းကြီးပင်းလိုက်မယ်နော်2ပင်း101တော့12.1ရမယ်နော်အခုဆိုရင် loaded return တော့လည်းပြန်ပြီးတော့ရေးပြီးသွားပြီโอเคကျွန်တော်အခုပြန်ပြီးတော့ပြင်းတဲ့ဆန်ကြီးလိုက်မယ် do pin 404404 source 101.101 โอเค do pin source မခံမနေပင်းကြီးအောင်ရမယ်နော်အဲ့တော့နားလည်မယ်ထင်တယ်အခုကျွန်တော်ဒီ router 4မှာပဲနောက်ထပ် loop တစ်ခု create လုပ်လိုက်မယ် 44.44.44.44 အဲ့ကျွန်တော်လိုချင်တဲ့ task ကဒီလိုမျိုးrouter 1ကနေ pin 44.44.44.44 source 101.101 ရမယ်နော် router 4မှာ loopback အရင် create လုပ်ရမယ် loopback 1 ip address 44.44.44.44/32 okay ကျွန်တော်တို့ lower tier route ကြီးရအောင် router 1မှာဆိုရင်သူသွားခြင်းတဲ့ destination ဒီ44.44.44.44 routing တွေပဲဆင်မယ်အဲ့တော့ဒီမှာမတော်တဲ့သေးဘူးကျွန်တော်ရေးလိုက်မယ် IP route 44.44.44.44/32 next hop ဒီ10.1.12.2 ဟုတ်တယ်နော်ကျွန်တော်ရေးလိုက်တော့ကိုပြန်ဆင်မယ် routing တွေပဲကြည့်အောင် router 1ကနေ44.44.44.44 သွားမယ်ဆိုရင် next hop ဒီ10.1.12.2 10.1.12.2 ဒီ router 2ဖက်ကက်က router 2စီရောက်မယ် router 2မှာစစ်ကြည့်အောင်အဲ့ဒီမှာလဲ router ကြောင့်ရေးလိုက်မယ် IP တော့ 44.44.44.44/32 router 2ကနေ 44.44.44.44 သွားမယ်ဆိုရင် next hop ဒီ 10.1.23.3ကျွန်တော်တို့ရေးလိုက်တော့ကိုပြန်ဆစ်မယ် routing တွေပဲကြည့်အောင် router 2မှာ 44.44.44.44 ကိုသွားမယ်ဆိုရင် next hop ဒီ 10.1.23.3 10.1.23.3 ဒီ router 3ပက်ကက်ကဘယ်သူစီရောက်မလဲဆိုတော့ router 3စီရောက်မယ် router 3မှာစစ်ကြည့်အောင်အဲ့တော့ဒီမှာလည်းမတော်တတ်သေးဘူးအဲ့တော့ R3 မှာ router ကြောင်းထိုက်ရမယ် IP တော့ 44.44.44.44/32 router 3ကနေ 44.44.44.44 ကိုသွားမယ်ဆိုရင် next hop ဒီ 10.1.34.4 ကျွန်တော်တို့ရေးလိုက်တော့ကိုပြန်ဆက်မယ် routing တွေပဲကိုကြည့်အောင် router 3မှာ 44.44.44.44 ကိုသွားမယ်ဆိုရင် next hop ဒီ 10.1.34.4 10.1.34.4 ဒီrouter 4ဖက်ကကဘယ်သူစီရောက်မလဲဆိုတော့ router 4စီရောက်မှာ router 4မှာ 44.44.44 ဒီ double ID contact ရမယ်နော်တော့စဉ်းစားကြည့်အောင်ဒီအချိန်မှာ router 4ကနေ 1.1.1.1 ကို return out ရေးဖို့လုံးမထင်လားမလို့ဟုတ်တယ်နော်ဘာကြောင့်လဲဆိုတော့router 4ရဲ့ routing တွေမှာ 1.1.1 ကိုတွားဖို့အတွက် route ရေးထားတယ် route ကရှိတယ်အားကြောင့်လို့ကျွန်တော်ပြောတာ routing တွေကိုစစ်ပါကိုတွားခြင်းတဲ့ destination ဒီ routing တွေထဲမှာရှိလားမရှိရင်ရေးမယ်ရှိရင်ရေးစရာမလိုဘူးရမယ်နော်အခုကျွန်တော် R1 ကနေပြင်ကြည့်လိုက်မယ် do pin 44.44.44.44 source 1.1.1.1 okayရမယ်နော်အခုဒီ static တော့ရေးရတယ်ပတ်သက်ပြီးတော့အားလုံးရမယ်လို့ကျွန်တော်ထင်တယ်အားလုံးကျေးဇူးများကြီးတင်ပါတယ်